Tiyang lumbung cha, tiyang le ayam cha. Yene thalana ram ne, nathama ya chose nakuni. Nimari oha bosa lakale, nathama ya chose nibuni. Nathama lali cha, se yani. Kerana natal sesuatu kene Januari lah tahun ni, yang mungkin kita di dalam ini tanya tentang perkara cewa yang mungkin ada dengan mainan tiap-tiap orang je, kemarin di moga kita jauh dari sini. Ijangan dah berdiri dalam sambil mulai ramuja kongo. Tanggalah senyum yang jangan lekawa. Yang mana kita jangan kumpulne, amukul aye. Kumpulne di di cewa, di di jago, di di data, di di jauh, di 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 dona. Berdiri dalam sambil mulai ramuja aye. Pariya Padipa Tavana Dawa Nadya Lugu Chusam Mayu Vamya Atutam Mujyati Nangara Ashim Yadu Ibhoye Kaya Ndaye Ovara Yedugu Kayu Di Nyumi Nyubha Yami Yabha Yami Yabha Nayaka Nujime Abhaum To Akutita Masinleye Sandaga Swahama, Lugaga Lugama, Sandaga Chauma, Pinyaraga Pinyarama Dhammadana Kudoshyati, Tiro Ipisaya Lugaha Bukhan Yuga Vya Usa Dunga Maume Abhaum Tu Iloka Dhana Bukhan Yuga Dhammadana Moko Vipadana Tayasana Lunga Zimtya Vahyi Tavna Nukaha Pema Vya Vasa Adinine Tamarani Nibada Kukla Dhana Tavna Kusaya Nukaha Lase Pisileva Thaukaya Adhuda Adinidoma Chimubi Siyen Chima Pilo Adho Patama Achenya Tamarani Moga Vipadana Seyye Adhita Alone Alope Atutaya Sakhangwa Chiti Tongye Nyabami Itoye Nyabam Nebo I Nanapai Shinaima Gunai Chedi Hoja Ato Nidana Vagata Yopa Lido Padesa Tamo Pada Kane Tesa Tayo Pa Lido Khanda Vakata Yav Pali Dhamme Dhamma Tengani Pali Dham Vidavrimme Atakarane Mahatita Mahatadipada Pali Dhamme Achikanywe Hoja Ato Khanda Nyaya Thetitya Padesa Tamopa Tengan Dayaro Hidhanandaya Rajibu Maha Jadami Manaja Jadami Taya Panshin Chita Muga Tunga Patrata Tavinyu Miaswabhyaya Shankura Miaji Ikhono Ayubyu Jira Namodata Tungche Nyinya Shabhyaya Kralajya Vahosu Shinomya Bhukkari Alurajya Chidurashen
သောတာပတ္တိမမြင်ပဲအပ်တဲ့သီလတာကဒိဋ္ဌိနဲ့ဝိသေကစ။ဒီလိုအခြေခံလေးနားလည်ရမယ်။တတဒဂမိမမြင်ပဲအပ်တဲ့သီလတာကကြမ်းတမ်းတဲ့သီလတာ။ဆိုလိုချင်တာကတော့လောဘဆိုရင်လည်းကြမ်းတမ်းတဲ့လောဘ၊ဒေါသဆိုရင်လည်းကြမ်းတမ်းတဲ့ဒေါသ၊မောဟဆိုရင်ကြမ်းတမ်းတဲ့မောဟစသဖြင့်ရပါတော့နော်။သူကကိလေသာကိုနာမည်တစ်ခုတက်ပြီးတော့မှအပြီးတိုင်းပယ်တယ်လို့သူကမလား။ကျန်တဲ့ကိလေသာကိုပဲပယ်တာ။ဒါပေမဲ့ကျန်တဲ့ကိလေသာကိုပယ်တယ်ဆိုတော့နုံညံ့တဲ့ကိလေသာတော့ကျန်တယ်။အဲ့တော့သောတာပတ္တိမတ္တိဒိဋ္ဌိနဲ့ဝိသေကစ္စာကိုပယ်တတ်တယ်။ဒါကြောင့်ဒိဋ္ဌိနဲ့ဝိသေကစ္စာကိုပယ်တတ်ပြီးမှပဲဖြစ်တဲ့အတွက်ကြောင့်ဒိဋ္ဌိနဲ့ဝိသေကစ္စာဆိုတာအပယ်ကြီးရေတောင်းနေတာ။သောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမရှိနေတဲ့လောဘဒေါသမောဟဒီကိလေသာဒိဋ္ဌိနဲ့မရှင်တော့ဒိဋ္ဌိနဲ့မရှင်တဲ့ကိလေသာမို့သောတာပန်ရဲ့ဝိနည်းမှာရှိနေတဲ့လောဘတိအပယ်ကိုဆွဲမချတော့သောတာပန်တိဝိနာပုဂ္ဂိုလ်ရဲ့ဝိနည်းမှာပေါ်ပေါက်လာတဲ့ဒေါသကိလေသာတိအပယ်ကိုဆွဲမချနိုင်တော့ဘာဖြစ်လို့လဲဆိုတော့အပယ်ကိုဆွဲချမယ်ဒိဋ္ဌိနဲ့မရှင်တော့လို့ယောဂိတော်ဘုရားကုလသရေရဲ့တဏ္ဍာမှာဖြစ်နေတဲ့လောဘဒေါသမောဟတိဒိဋ္ဌိနဲ့ရှင်နေတဲ့အတွက်ကြောင့်အပယ်လေးပုံကိုဆွဲချနိုင်တယ်။ဒါကြောင့်ကုသဇဉ်ရဲ့တဏ္ဍာမှာကိနေတဲ့ကိလေသာကဒိဋ္ဌိနဲ့ရှင်တဲ့ကိလေသာမို့ဒိဋ္ဌိနဲ့ရှင်တဲ့လောဘဒေါသမောဟမို့လို့အပယ်လေးပုံကိုဆွဲချနိုင်တယ်။သောတာပန်ဒီပြည့်တဲ့သောတာပန်ပုဂ္ဂိုလ်တွေရဲ့ဝိညာဉ်မှာရှိနေတဲ့လောဘဒေါသမောဟတိဒိဋ္ဌိနဲ့မရှင်တော့တဲ့အတွက်ကြောင့်အပယ်လေးပုံကိုဆွဲချနိုင်လို့ဒါတော့နားလည်ထားရမယ်เนาะဒါကြောင့်သောတာပတ္တိမတ်ပြင်အဘိဓမ္မာအတ္တကဒိဋ္ဌိနဲ့ဝိသုတိသာတဏ္ဍာရမိမတ်ပြင်ပယ်အပ်ပယ်တတ်တဲ့တိရိတာကဉာဏ်တတ်တဲ့တိရိတာအနာဂမိမတ်ပြင်ပယ်အပ်တဲ့တိရိတာကဒေါသတိရိတာဘာတိရိတာလဲဒေါသတိရိတာဘုံသာဘိအနာဂမိမတ်ပြင်ပယ်နိုင်တဲ့ကိလေသာသည်ဒေါသကိလေသာအနာဂံတည်ပြီးတဲ့ပုဂ္ဂိုလ်ဟာဒေါသကိလေသာကိုအပြီးတိုင်ပယ်လိုက်အနာဂံတည်ပြီးတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းကိုငိုတယ်လို့ထုံးစံဘာဖြစ်လို့လဲဆိုဒေါသပယ်ပြီးတာမဟုတ်လို့ဒေါသတောကောတိဝုစတိတဲ့တောကဆိုတာဒေါသကပါလေတောကဆိုတာပူဆွေးတာအဲ့တော့ဒေါသပြီးတဲ့အခါကျပရိဒီဝငိုကြွေးတယ်။ဒါမျိုးပေါ့။အဲ့တော့ဒေါသကိုပယ်ပြီးသားပုဂ္ဂိုလ်ကျတော့ဒေါသပရိဒီဝဒုက္ခဒေါမနတာဥပါယတာအာလောဘဖြစ်တာလေပယ်ပြီးသားဖြစ်တာ။အာလောဘပါနော်။အဲဒါကြောင့်မလို့ဒေါသကိုပြီးတဲ့ပယ်ပြီးတဲ့အနာဂတ်ပုဂ္ဂိုလ်တွေမှာပူဆွေးနေတယ်လို့ထုံးစံမရှိဘူး။ဥပါယတာပြည့်စွာပူလောင်တယ်လို့မှထုံးစံဘယ်လိုလောကရနဲ့တိုက်တဲ့သူတို့အများနဲ့အေးချမ်းအများနဲ့ဒီငိမ့်ဘာလို့လဲဆိုတော့ဒေါသကိုပြီးတိုင်းပယ်ပြီးတာလို့ဒါတရားမှာကိလေသာကိုပယ်တတ်ဖို့အလုံးလုံးနေတဲ့ပုဂ္ဂိုလ်ကဘယ်အစ်စ်ဒီဘယ်ကိလေသာကိုပယ်တတ်ဆိုတာနားလည်တာနားမလည်တာဆိုရင်အစ်စ်တွေတိကျော်သွားလို့ရှိရင်အရာမရဘဲဖြစ်တတ်တယ်သူငရန်းကြောင်းသားကိုဆယ်တန်းစာဖတ်ဖတ်ခံလို့ရမလားမရပါဘူးဒီတိုင်းနဲ့သောတာပတ္တိမတ္တမကြသည်လို့ဒိဋ္ဌိနဲ့ဝိသေကစ္စကိုဘာမှန်းတော့မသိတဲ့ပုဂ္ဂိုလ်လောဘပုဂ္ဂိုလ်ဒေါသပုဂ္ဂိုလ်မောဟပုဂ္ဂိုလ်သွားပြောနေတာသူငယ်တန်းအကြောင်းသားကိုဆယ်တန်းစာဖတ်ခိုင်းတယ်အတူတူပဲလို့မှရမယ်။သဘောပေါက်ရဲ့လား။အဲကြောင့်ကျေးဇူးရှင်မဟုတ်ဘဲဆိုတော့ပြန်ကြအစင်မှန်မြန်နိဗ္ဗာန်အစင်မှန်မှနိဗ္ဗာန်ရ။တရားကျေဥလားလို့ခင်ဗျားတို့ကိတ္တံကိုပယ်တတ်တဲ့နေမှာရန်တတ်လို့ရအောင်လို့ပြောတယ်။သူဟာသူအစင်လေးဆိုတာရှိတယ်အဲကြောင့်အရဟတမအရဟတဘုရားတဲ့အဝိဇ္ဇာတဏ္ဏဆိုသောအဲဒီအဝိဇ္ဇာဆိုတဲ့မောဟနဲ့တဏ္ဏဆိုတဲ့လောဘကိုအပြီးတိုင်းပယ်တယ်လောဘနဲ့မောဟကိုအပြီးတိုင်းပယ်တာကတော့အရဟတမအရဟတဘုရားအရဟတမနဲ့ကြာမှာအဲဒီအဝိဇ္ဇာနဲ့တဏ္ဏဆိုတဲ့မောဟနဲ့လောဘကိုအပြီးတိုင်းပယ်တယ်အနာဂါမိမက်တိဒေါသကိုပိတိုင်ပယ်တယ်။တကဒဂါမိမက်တိကျန်တဲ့ကိလေသာကိုပယ်တယ်။သောတာပတ္တိမက်တိ
ဒိဋ္ဌိနဲ့ဝိသေသစွာကိုပြီးတိုင်းပဲတယ်ဟုတ်မလားအဲ့တော့သောတာပတ္တိမလည်းမကြဘူးဒိဋ္ဌိနဲ့ဝိသေသစွာကိုလည်းဘယ်စီနေမှဘာပြောမှတော့မသိတဲ့ပုဂ္ဂိုလ်လောဘကုံဒေါသကုံမောဟကုံဆိုတာရာဘမဟာကုံဒေါသမဟာကုံမင်းတို့အရာမပေါ့ကွာဆိုရလို့ပဲရှာတယ်လားအဲ့ဒါတရားကျောင်းလာလူစရာကိုယ်လေးချင်းကိုယ်အတိုင်းတော်ကိုသိရတယ်ကိုယ်ရေချင်းကိုယ်အတိုင်းတော်မသိပဲလားလုံးဝမှရန်လို့လာတော့ငါခင်မရောက်ဘူးဒါကြောင့်ယောဂီတို့ကိုယ်ကြီးတို့မှာအရေးအကြီးဆုံးကတော့အားလုံးတို့တော်ကောင်းတို့ကိုယ်ကြီးမင်းနဲ့တို့တော်ကောင်းတို့တော်တာပါတည်ပြီမလားမတည်ပါဘူးခင်ဗျာတော်တာပါတည်ပြီမလားမတည်ပါဘူးခင်ဗျာတော်တာပါတည်ပြီမလားမတည်ပါဘူးခင်ဗျာမတည်သေးရင်တို့ရင်တို့ဘာတည်အောင်ရင်တို့အောင်ပါသောတာပန်တည်အောင်လို့ပါသောတာပန်တည်ခြင်းရင်ဘယ်လိုနဲ့ဘယ်လိုဖြောရမလဲတည်ခြင်းရှိတာပါဘုရားဒီနေ့ဝိသေသကိုဖြုတ်မှဆိုကြတယ်လို့ဖြုတ်နည်းကဘယ်နည်းလဲသုံးနည်းပါဘုရားသုံးနည်းကဘယ်နည်းသုံးနည်းပါဘုရားပြောပါရတော့အတိယောသမာယောအေယောဒါဖြင့်အတိဉာဏ်နဲ့ဖြောရမယ့်ဒိဋ္ဌိကသုံးမျိုးအပွားဉာဏ်နဲ့ဖြောရမယ့်ဒိဋ္ဌိကသုံးမျိုးဒါဖြင့်အတိဉာဏ်နဲ့ဖြောရမယ့်ဒိဋ္ဌိသုံးမျိုးကဘာတွေလဲဆိုရင်အာကရိယာတေတိနာမိကတေတိအာဟိတုကတေတိဘယ်နည်းပါလဲဘုရားအာကရိယာဒိဋ္ဌိဆိုတာအကြောင်းပဲတဲ့ဝါဒနာမိကဒိဋ္ဌိဆိုတာအကြောင်းပဲတဲ့ဝါဒအာဟိတုကဒိဋ္ဌိဆိုတာအကြောင်းအကြောင်းတစ်မျိုးလုံးပဲတဲ့ဝါဒဝါဒမလည်းရန်ဘုရားဒါကြောင့်တန်ခိကအာကရိကံပဲနတ်ကျူသွဲနှစ်သွဲအာဟိတုရာအာကရိကံပဲနတ်ကျူတွေနှစ်တွေအာဟိတုအာကရိကံပဲအာကရိယဒိဋ္ဌိပါပြုလုပ်တဲ့ကံဆိုတဲ့အကြောင်းတရားကိုဘောက်တာလဲပဲတာခါကြောင့်အာကရိယဒိဋ္ဌိဆိုတာအကြောင်းပဲတဲ့ဝါဒအဲအာကရိယဒိဋ္ဌိဆိုတာဘာလဲလဲအကြောင်းပဲတဲ့ဝါဒဘူးတော်လို့လို့ဖြစ်တာပါကွာအကြောင်းတရားကြောင့်မဟုတ်ပါဘူးသူဖြစ်ချင်လို့ဖြစ်တာပါကွာသူအကြောင်းတရားကြောင့်အကျိုးတရားဖြစ်တာမဟုတ်ပါဘူးကွာဒါမျိုးပါအကြောင်းတရားကိုပါလို့ပယ်လိုက်ပါဘာသာအလိုလိုဖြစ်တယ်လို့ယူလိုက်တဲ့ကွာဒါအကြောင်းတရားကိုပယ်တာပေါ့တနည်းပြောရင်ဖြန်စင်းလို့ဖြစ်တယ်ဆိုကြတဲ့ကွာလေသူကပါလေအကြောင်းတရားကိုပယ်လိုက်တာဟုတ်ကလားဟာဟိုလူကဖြန်စင်းလို့ဒီလူကဖြန်စင်းလို့ဘိုးတော်ကဖြန်စင်းလို့ဘွားတော်ကဖြန်စင်းလို့နတ်တော်ကဖြန်စင်းလို့အဲ့တော့ဖြန်စင်းရှင်ဝါဒဆိုတာကဘုန်းကြီးတို့ဒီပြောရတယ်အကြောင်းပယ်ဝါဒအဘယ်ရဲ့ဝါဒ။ဒါအကြောင်းပဲတဲ့ဝါဒ။သူ့ကိုဒိဋ္ဌိနဲ့ပြောရင်အာကရိယာဒိဋ္ဌိ။ဒါယောဂီတို့ဘုန်းကြီးတို့အခုတရားတရားနာနေတာခန္ဓာဗနပါနဲ့။အခုတခန္ဓာ၅ပါးအတိတ်မှလားပစ္စုပန်မှလား။ပစ္စုပန်ပါဗျာ။ပစ္စုပန်ဆိုတော့ပရိစ္ဆေသမုပ္ပါဒရာပဲကွက်လဲ။ပစ္စုပန်ပါဗျာ။ဒီကခန္ဓာဗနပါ။အာပါဗျာ။အာသစ္စာ။ဆုံးပါဗျာ။ဒီဒုက္ခသစ္စာခန္ဓာဒုက္ခကဆင်းရဲဒုက္ခသစ္စာကအနာဘာမှမတော့ဆင်းရဲဒုက္ခအခုကျေစုနာကျေစုသိကျေစုနဲ့တွေ့ရတဲ့ပြည့်နေစင်နဲ့အမြလည်းလည်းအနှိမ့်ဆက်မခံရဘူးလားဒါကလည်းနေစင်နဲ့အမြလည်းနှိမ့်ဆက်ခံရတဲ့အတွက်ကလည်းဒုက္ခတပိလနာထောဒုက္ခကဒုက္ခသစ္စာပိလနာထောကိညာပုဂ္ဂိုလ်ကညတာမပဲအမြနှိမ့်ဆက်တတ်တဲ့အနတဘောဒီ၎င်းနဲ့စိတ္တချင်းမီတို့နဲ့စေတနာလိုလိုခန္ဓာကိုယ်မှာဗေဒမာလေးပဲပေါ်လာပေါ်လာတဲ့ပေါ်လာတဲ့ဓမ္မနဲ့ခေါင်းလေးကြိုက်တာလည်းဆိုရင်အဲဒီခေါင်းကြိုက်တာလည်းကိုကြည်ပြီးတော့ဘယ်လိုဆုံးဖြတ်မလဲသိစေပြန်ပြီသိစေပြန်ပြီလို့ဆုံးဖြတ်လာတယ်ဟုတ်ပြီနော်ဘယ်ဘိုက်လေးများနာလာရင်တော့သိစေပြန်ပြီခါလေးများအောက်လာရင်သိစေပြန်ပြီဒါဖြင့်ခန္ဓာကိုယ်မှာပူလာနေတာလွတ်တန်နေတာတောက်နာတယ်လားဗေဒမာလေးပဲပေါ်လာပေါ်လာဘယ်လိုဆုံးဖြတ်လိုက်ဟာဘယ်လိုလဲနေစက်ခါတက္ကောပွားရင်လာရင်နေတိုင်းတော့ဒေါသလေးပေါ်လာရင်လည်းဘယ်လိုဆုံးဖြတ်ပဲဒေါသလေးဩဒါနေစက်နေတာပဲလောဘလေးပေါ်လာရင်လည်းနေစက်ဟုတ်တာဘောရုပ်တော့လိုချင်တာမရလို့ရှိရင်လည်းပဲဟာအခါလေပူလောင်လို့လိုချင်တာမရရင်ပူလောင်တာပဲလေအမေချင်းတတ်တာလေးတွေ့လာရင်လည်းပူလောင်တာပဲပူလောင်နေပြီဆိုတော့ကဘာလို့ခံနေရလဲကိလေသာရဲ့နှိစ္စချက်ကိုမခံရအောင်လားဒါကလောဘပေါ်လာရင်လည်းဒေါသပေါ်လာရင်လည်းအဲ့တော့လောဘကဘာမှပေါ်လာဘူးဒေ
ောဓပေါ်ရင်ပေါ့မာနပေါ်ရင်ပေါ့ဒိဋ္ဌံသရိယပေါ်ရင်ပေါ့အခုပြောသွားတဲ့လောဘဒေါသမောဟတဏ္ဍမာနဒိဋ္ဌိအိတ္တမစ္စရိယတွေရောက်ကြလားဟုတ်ပါဘူးမိမဟုတ်ပါဘူးဘုဂဝန္တဘာလားဟုတ်ပါဘူးမြင့်တုဘာလားဟုတ်ပါဘူးသာဝရဘုရားလားဟုတ်ပါဘူးကြားမြင့်မာလားဟုတ်ပါဘူးမဟုတ်ရင်ပါတော့မဟုတ်ရင်ပါတော့ဓမ္မအဲ့တော့နားလည်စေချင်တာဒါပြန်လောဘဆိုတာလေဓမ္မဒေါသဆိုတာလေဓမ္မမာနဆိုတာလေဓမ္မဣတ္တမစ္စရိယဆိုတာလေဓမ္မဟုတ်ဒါပြန်ယောဂီတို့ဘုရားတို့ရဲ့ခန္ဓာကိုယ်မှာရုပ်ဘောဘောဝေဒနာဘောဘောစိတ်ဘောဘောကိလေသာဘောဘောကုသိုလ်ဘောဘောအကုသိုလ်ဘောဘောကုသိုလ်စိတ်ဘောဘောအကုသိုလ်စိတ်ဘောဘောဘယ်စိတ်ဘယ်ရုပ်ဘယ်ဝေဒနာဘောဘောဘာတွေပေါ်လာဓမ္မတွေပေါ်လာအဲ့ဓမ္မတွေကဓမ္မပေါ်လာတယ်။အဲ့ဒီလူကြီးကအဘောဝါဒတတိလေးပါအောင်ပါတော့။ဓမ္မပါ။28ပါအောင်ဓမ္မပါ။32ပါအောင်ဓမ္မပါ။စိတ်ကြီး89ပါအောင်ဓမ္မပါ။အကျယ်122ပါအောင်ဓမ္မပါ။ဘုဒ္ဓခန္ဓာဘာလေးစုလား။ဓမ္မပါ။အဲ့ဒီဓမ္မတွေပေါင်းစုနေလို့ဓမ္မခန္ဓာ။ဟောဓမ္မတွေပေါင်းစုနေလို့ဓမ္မခန္ဓာ။ဒါပြန်ခန္ဓာဆိုတာအပေါင်းစုအဲ့တော့ဓမ္မတွေပေါင်းစုထားတာဟုတ်မလားညောင်းတေချာနားလဲရအောင်အဲ့တော့အော်ကျင်လဲပေါ်လာရင်လဲနေဆက်ပြန်အောက်နာလေးပေါ်လာရင်လဲနေဆက်ပြန်ဟဲ့ဘယ်လဲနေဆက်တာခန္ဓာခန္ဓာလို့သိကြတဲ့ကငါနာလိုက်တာငါအောက်လိုက်တာငါကျင်လိုက်တာငါခက်လိုက်တာဆိုတော့ငါဆွဲဒိဋ္ဌိလာပါဦးမလားဒါကခန္ဓာပေါ်ပါရောလို့ဒါပြင်ရောက်တော့တိုင်းနိုင်နေတိုင်းနဲ့ဆောင်းမင်းများမျက်နှာပေါ်ရင်ဒီလိုဖုံးဖုံးမေးလို့ဖြေတာတဲ့ခန္ဓာကပေါ်တဲ့အချိန်ညာရောက်မယ်เนาะအဲဒါကလည်းဒုက္ခပရိဒါခိပ္ပပညာပဲဒုက္ခပရိဒါကချမ်းမြမ်းတာကလည်းခြင်းရတယ်ခိပ္ပပညာကညံ့ညံ့ဆန်းဆန်းလည်းတရားလို့ရတယ်ဒီစနစ်ကတည်းဘာဆိုတော့ तू ကဟိုထိုင်မှတရားလို့ तू ကပြောတာရက်နေလည်းတရားလေစားနေလည်းတရားဒါပေမဲ့ခန္ဓာကိုယ်ထဲမှာတွိုင်းလိုက်နေထိုင်နေတဲ့အဓိကတော့ခန္ဓာပေါ်ပါရောက်ဖို့ဘယ်လိုလဲဗျာ။ဒါမလေးကိုထိုင်မှခန္ဓာမြောက်တယ်ဘယ်လိုမြောက်အောင်နော်။ခန္ဓာကဟိုပလက်တန်းနဲ့ထိုင်နေတယ်နေစမှာပဲ။ဒီမလေးကိုထိုင်လည်းနေစမှာပဲ။မတ်တက်ရက်နေရင်လည်းနေစမှာပဲ။တွားနေရင်လည်းနေစမှာပဲ။ဒါမျိုးလို့ကလျောင်းထိုင်ရက်ပါလေးပါတော့ဣရိယာပုတ်တိုင်းမှာခန္ဓာပေါ်ပါရောက်ဖို့တရားပါဘုရားအဲ့ဒါမှယုံကြည်လို့ကိလေသာကပါမှာအဲ့တော့တရားတိုင်းနေဒီကစိတ်ကနေထိုင်လိုက်ဟောဒေါသပေါ်လာရင်လည်းပဲနှိမ့်ဆက်ပြန်ပြီးညာကမဟုတ်တော့အာအဲ့ဒေါသလေးကပြောတော့လာပဲဝိပန်တော့တာပဲပုခတ်တော့တာပဲမဲ့တာပဲညွဲ့တာပဲပူလောင်တော့တာပဲတိုင်ချင်းအဲ့ဒါယုံကြည်ရှုံးနေတော့အကိစ္စကြီးပါဘုရားအဲ့ကြောင့်ယောဂီတွေညံ့ညံ့ဒေါသပံပြည့်ကျင်နေဆိုရင်တို့လို့အာစိန်ကအာကောင်းလို့လည်းနော်အာစိန်ကကနေစဉ်ပုံမှန်ထိုင်တဲ့အခုတည်းကိုပြောတာမဟုတ်ဘူးနေစဉ်မှာလည်းအတုတ္တရမယ်နေစဉ်မှာလည်းအတုတ္တရနေစဉ်ဆိုတာကအချိန်တစ်ခုတတ်မှတ်ပြီးတော့အာစိန်ကအာတုတ္တကဲငါမနဲ့တစ်ချိန်တော့ရအောင်အတုတ်ပါအောင်မယ်ဆိုတော့မနေ့ပိုင်းတစ်ချိန်ခန္ဓာပေါ်ညံ့ရအောင်လှုပ်လှုပ်တာပြောတာနော်ကဲနေ့လည်းပိုင်းမှာအလတ်တဲ့အချိန်နဲ့တစ်ချိန်တော့ရအောင်ကြိုးစားမကွဲဆိုတော့ဟောနေ့လည်းပိုင်းတစ်ချိန်တော့ခန္ဓာညံ့ရအောင်လုံးလုံးလိုက်တာပေါ့တိတ္တန်ကြီးလိုက်တာပေါ့နော်တညတော့ကတစ်ချိန်ရသေးတယ်ကဲတော့နာညပုံမှန်နဲ့တစ်ချိန်တော့အထုတာပေါ့အဲ့ဒါကနေစဉ်လို့ခေါ်တယ်ဒါနေစဉ်ပုံမှန်အထုချင်အစစ်တကံဒါတစ်ချက်တခါနေစဉ်ဆိုတာကတွိုင်းရင်လာရင်နေရင်ထိုင်ရင်စားရင်တောက်ရင်ရောင်းရင်ဝယ်ရင်ပြောရင်ဆိုရင်နိုင်ငံတော်ဝန်ခန္ဓာတော်ဝန်ထမ်းဆောင်ရင်လောကီလောကုတ္တရာလို့ကိုလုံးရင်အဲ့တော့အဓိကနေစဉ်ကလေးသားကိုရည်ကြည့်တာဟုတ်လားအဲ့တော့နေစနစ်လေးပိုင်ပိုင်နဲ့နိုင်ရလို့တွားရင်လည်းဈေးထဲမှာနေချက်ကမျက်ကနေဖြစ်သွားပြီဆိုရင်အဲ့ဒီမျက်ကနေဖြစ်တဲ့နေရာလေးကိုချီပြီးဘယ်လိုဆုံးဖြတ်လဲအဲ့ဒါအောင်ကြတာပဲပြန်ရုပ်လို့ဩကျိုရင်းကျိုရင်းချက်ရင်းကဒီခါလေးညာမျက်ကနေပေါ်သွားရင်လည်းစာလေးညာဖတ်နေတဲ့နောက်ချက်လေးညာတက်လာရင်လည်းခေါင်းလေးညာကိုက်လာရင်လည်းဒီပေါ်အဲ့လိုပေါ့အဲ့တော့အဲ့တော့နေဆက်နေတာပါလားအော်ခန္ဓာရှိလို့နေဆက်တာပါလားလို့ဒီလိုဆုံးဖြတ်ချက်ချလိုက်လို့ဘယ်ဆရာဝန်ကမှလည်းဝေဘာပုက္ခတိုက်ခိုက်ဆရာမလို့တော့ဘယ်သားဘယ်သမီးကမှလည်းတိတိဝေဘာပုက္ခနေဆရာမလို့တော့ဒါတရားကိန်းတဲ့လူနဲ့မကိန်းတာတိတိတာလေနော်အဲ့ဒါအမေကိုဟန်ဆောင်မပြရဘူးနော်အဲ့ဒါအမြဲတမ်းတိတိတာအဲ့ဒါတော့ဘာလို့
ကိုကိုကိုဘယ်တော့မှမလိမ်မိစင်တဲ့သူတော်ကောင်းတို့တကာကြီးများပုံမှန်ကြီးများတို့အားလုံးတော့မိဘကြီးပုံမှန်လုံးမှနေမှာတကယ်တရားကိန်းတဲ့ပုဂ္ဂိုလ်ကအမြဲတမ်းဉာဏ်ကရှိရဦးမိတာကွာအဉာဏ်ကဥလိုက်တဲ့အခါကျတော့တရားကဘူးမှန်ပါဘူးပါတယ်လေတရားကဘုအမာတရားမဟုအမာချူပါတယ်တရားမဟုအမာချူမှန်ပါဗဇိပဇတ်များနေတယ်ဆိုတာတရားမဟုတ်ဘူးဗဇိပဇတ်တိညာတို့တို့လျှောက်ပြောမောကဟုတ်ကလည်းလျှောက်ပြောဟိုဝိမန်ဒီဝေကံတာအဖြစ်တယ်လားကမိအဖြစ်တယ်လားဆရာဝန်အဖြစ်တယ်လားဟိုစိတ်အဖြစ်တယ်လားဒီစိတ်အဖြစ်တယ်လားဟိုလူဝိမန်နဲ့ဒီလူဘုခန္ဓာတိတ်ကြောက်စရာကောင်းတာတရားရိတ်တာတွေလည်းဝင်သေးတယ်တရားတွေလည်းထိုင်နေပြောသေးတယ်အဲ့လိုပဇိပဇတ်တွေတိတ်ညာနေရင်လည်းအဲ့လိုကမဖြစ်တော့ဘာဖြစ်လဲဆိုတော့သူအဲ့လိုအကွင့်ကရာမရှိတာအနှစ်တာရာမရတာကြီးပဲရှုံးနေတော့ရုံကိုလည်းရှုပ်ပတ်ဝင်တယ်ပတ်ဝင်ခြင်းလည်းရှုပ်အလူတကာလူမှလည်းရှုပ်အဲ့တော့ရှုံးတဲ့ကိုကိုကောင်းဘူးဒီလောက်ထိယောဂီတို့ဘုံဘုံတို့ကိုကြည်သာကျေးဇူးရှင်မဟုတ်ဆိုတော့ပြိုင်ပေးတာလည်းနည်းဘယ်လောက်ကောင်းတယ်လဲဗျာဒုက္ခပြိမိတာခိတာပဲချမ်းမြမ်းတာတာလည်းကျင်ရတယ်မြင်းမြန်ဆက်ဆက်လည်းတရားလို့ရတိတ်ကောင်းတာတော့ရုပ်တော့ပထဝီနဲ့များဒေါသလေးဖြစ်လိုက်တယ်အော်ဒေါသလေးကိုကြည့်ပြီးတော့မှဘယ်လိုဆုံးပြတာလဲဒါဒေါသစိတ်တာလို့သိရင်စိတ်တာလို့ပတ်တလားရှိပါမည်ဟုတ်လားဟောဒေါသစိတ်ကိုရှိပါဒါစိတ်တာလို့ပတ်တလားရှိပါမည်ဝေဒနာကြောင့်ဒေါမနတဝေဒနာမချိမနေတဲ့ဒေါမနတဝေဒနာဟုတ်ဗျာဟောဒေါမနတဝေဒနာပါလို့ဒီဝေဒနာလို့ပတ်တလားရှိပါမည်အမြဲတမ်းဒေါသလေးပါလို့နှိမ့်ဆက်ပြန်ပြီလို့ဆုံးပြလိုက်ရင်ဓမ္မာနုပါဒနာရှိပါမယ်။ရှောရှင်းပါမယ်။အနာမတ်ဒါယုံ။အဲ့တော့ကိုဆုံးပြတဲ့အပေါ်မှာပဲမှတ်ထိပါလား။နီးစနစ်ပဲပိုင်ပိုင်နဲ့လည်းရအောင်။ဒါကြောင့်ပညာအဲ့ဒါပဲ။ရုပ်လုံးရုပ်လုံးတွေးကြည့်လိုက်ရင်ကာယလုံကနဲ့ဉာဏ်လုံကတွေးကြည့်ဖို့လောကမှာတွေးကြည့်။ညာဒီလိုအနေနဲ့ဒီကာယလုံကကျတော့ခန္ဓာကိုယ်မပြန်မှန်းဘူးလား။ပြန်ပါမယ်။ဒီမှာလို့ကာယလုံကဖြစ်နေတာဉာဏ်အားနဲ့လို့ပညာအားနဲ့လို့ပညာအားနဲ့ဉာဏ်အားနဲ့တော့ခန္ဓာကိုယ်ပဲအရင်းကြီးပြရတယ်ရှင်းလားဒီဉာဏ်ပညာအားနဲ့တဲ့အခါကျဒီခန္ဓာကိုယ်ကိုအရင်းကြီးပြပြီးတော့မှတရားထိုင်တဲ့ပုဂ္ဂိုလ်ကလည်းဒါကြီးမဆက်မပြိုင်နဲ့တခါတည်းဒါကြီးကိုပဲဟိုအတ္တဉာဏ်မှကြီးကိုချိန်မိတ်ပြီးတော့မှမခံနိုင်တော့အောင်ခါ၃နိုင်၄နိုင်၅နိုင်၁၀နိုင်ထိုင်နိုင်မှတရားလို့ပြရမယ်ရမယ်လို့စဉ်းစားထင်တာတော့ကာယကမှာညာနာမှာမို့သူကရုပ်မသိဘူးနာမသိဘူးပညာမသိဘူးပရမမသိဘူးအဖြစ်မသိဘူးအပြတ်မသိဘူးအရှုကံမသိဘူးအရှုညာမသိဘူး။ဘဝနဲ့လည်းမရှိတာဘဝနဲ့လည်းမရှိတာသူရှိတာကဘာလို့ဆိုလို့ရှိရင်အဲမချင်းမဆတ်၃နိုင်၄နိုင်ထိုင်နေမှတရားလို့ဒီတကူကတည်တာက။ channel ကဘာမှနာမလို့မှတ်တာ။ယောဂီတို့ဘုံဘုံတွေရဲ့မြတ်စွာဘုရားကပညာဓိကမြတ်စွာဘုရား။ဒါနဲ့ပညာဓိကမြတ်စွာဘုရား။အာရုံဘောပါလား။ဝရိယတိကနဲ့အလုံးလုံးလာလုတ်ခက်ပါလေလုတ်ခက်ပြီမဲ့လည်းပဲစဉ္ညာဥမာပဲလဲသွားဝိကျွေးရဲ့ကြောင့်ဟုတ်ပါလားနောက်ဆုံးကြတော့လက်ဆော်ပြအော်ပညာဥမုတ်တာခေါ်သူတိမပညာဥမုတ်တာခေါ်သူတိမဓမ္မတိတိညာနဲ့ပစ္စာနိဗ္ဗာန်ညာလဲပညာနဲ့မှတဲ့ကိလေသာမှလွတ်မြောက်နိုင်တယ်အရာရာညာပညာဥသိဖို့ပြုတယ်ခန္ဓာပေါ်ညာရောက်သဘောပေါက်လားတွိုင်းနဲ့ဒေါသပြီးရင်တွိုင်းနဲ့နှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်ဆုံးဖြတ်ဆိုတာရှုလိုက်အဲ့ဒါရှုလိုက်ရှုလိုက်အဲ့ဒါပြောတာသဘောပေါက်လားအာလောဘလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်ခိုင်းတာဘာလို့လဲရှုလိုက်အဲ့ဒါရှုတာအဲ့ဒါပဲရုပ်ပြီလို့ဒီကျော်ရှုဆိုတဲ့သကလုံးနဲ့ဆိုတာနားမလည်ဘူးဖြစ်တာရှုဆိုတာအဲ့ဒါပြောတာသူတော်ကောင်းတို့ရဲ့ဒါသူတော်ကောင်းတို့ကကုသစင်လေပိုင်းနဲ့လည်းဒေါသဖြစ်နေတာပဲစားရင်လည်းဒေါသဖြစ်နေတာပဲပြီးတော့နားရတုံနေခြင်းနဲ့ကြိုက်တယ်ခေါင်းကြိုက်တယ်ပိုက်တယ်ဒါကတရားထိုင်ဒီတမင်ဝေးထိုင်နေမှရေမဟုတ်ဘူးရက်နေရင်လည်းနှိမ့်ဆက်မှာပဲသွားနေရင်လည်းနှိမ့်ဆက်မှာပဲဒါပေမဲ့သူနှိမ့်ဆက်တိုင်းနှိမ့်ဆက်တိုင်းဒုက္ခခန္ဓာပေါ်ဘာရောက်တော့မရောက်ဘူးအဲ့ဒါဆိုဝိမာန်ဆရာတွေပုတ်ကတ်ဆရာတွေတိုက်ခိုက်ဆရာတွေပြစ်မှားဆရာတွေအကြောင်းဟိုတောက်တဲ့ဆေးကိုတောက်လိမ့်တဲ့ဆေးကိုလိမ့်ပြတ်တဲ့ဆရာကိုပြတ်ဒါတက္ကနာတရားနာအလိုဆရာဝန်ပြဆရာမလုံဘူးလို့အစောရောက်ဝါဒနဲ့တမှုတစ်ခုပယ်နေတာမဟုတ်ဘူးပြနာရှိတဲ့ဆရာဝန်ပြတယ်တောက်ဆက်ရှိတဲ့ဆရာဝန်ပါဟုတ်မလားရှောင်းနာရှိတဲ့ဆရာဝန်ရှောင်းဆောင်းနာရှိတဲ့ဆရာဝန်ဆောင်းဒါကဒ
ဒါကဟိုတမှုတ္တသစ္စာကကြွားမယ်တလားပရမတ္တသစ္စာကတော့ယုတ်ကွက်ကိုခေါင်းလေးကိုက်လိုက်ရင်လည်းနေဆက်တယ်အဲ့ဒီနာလိုက်ရင်လည်းအဲ့ကြတော့ယုတ်ကရဲ့ဘယ်စေးကြောင့်ဘယ်ဝါကြောင့်ဘိန်းတော်စေးကြောင့်အင်္ဂလိပ်စေးကြောင့်ကိုစေးဟိုကအတော့မကြတာဒီဆရာကအချုံးမကြတော့ဟိုလူကမှမစ်တာဒီလူကမှမစ်တာဆိုဝေပံပုခတ်တိုက်ခိုက်နေစရာအကြောင်းဟုတ်ပါဘူးဟောဒါခန္ဓာရှိသူနှိမ့်ဆက်ခံရတာပါလားလို့တိလိုက်တယ်တိလိုက်တယ်ခန္ဓာပေါ်ပါရောက်ပါလို့ဘောပါရလားအဲ့ဒီယောဂီတို့ဘယ်လိုခန္ဓာကိုရအနှိမ့်ဆက်မခံတဲ့နေ့ရလို့များရှိလားရှိပါဘူးအဲ့ဒီနေ့နဲ့ညဘာလို့ခံနေရလဲနှိမ့်ဆက်ခံရတဲ့ခန္ဓာကြီးမလို့ဘာသက်စားဘာသက်စားဘောဘောဘယ်ခန္ဓာရရဒီလိုနှိမ့်ဆက်ခံမှာပါလားဒီလိုကိုကျေစုနာကျေစုတေကျေစုခန္ဓာကြီးရမှာပါလားအတိတ်ကယောဂီတို့အမှန်တိုင်းသိခဲ့လားသိပါဘူးတိရာကဝေပါအမေကနော်ဘောပေါ်ဒီဝါရာချောင်းလို့လို့ဘွားကိုစုတွေတောင်းခဲ့တာကဝေပါဟိုဘယ်ဝါရရဒုက္ခသစ္စာနစ်ဆက်ခံမဲ့လို့တီးပြီးတောင်းတာလားမတိလို့တောင်းတာတိပါပါတိရာကဝေပါတောင်းတာကတိပါပါတိရာကဝေပါတောင်းတာကတိပါပါတောင်းလို့ကိုမရဘူးလားရပါတယ်ရတော့ခန္ဓာဘယ်ပါလဲဘာသစ္စာဒုက္ခကဆင်းရဲချိုးသစ္စာကဒုက္ခကဆင်းရဲချိုးသစ္စာကခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဘာမှတို့ကြလိုက်တော့ဆင်းရဲချိုးခန္ဓာဘယ်လိုအောင်ဆင်းရဲချိုးဘာဖြစ်လို့ဒီခန္ဓာကိုဆင်းရဲချိုးအမှန်လို့ပြောတာဆင်းရဲပြောဆင်းရဲပြောဆင်းရဲခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဒီလိုဒီခန္ဓာကိုဒုက္ခသစ္စာလို့ခေါ်တာ။ဒုက္ခကိုလည်းခန္ဓာကိုယ်မြတ်စွာဘုရားကဘာသစ္စာလို့ပြောလဲ။ဒုက္ခသစ္စာလို့ပြော။ဒါပြီးမြတ်စွာဘုရားဒုက္ခသစ္စာလို့ပြောတာ။ပြီးတော့မြတ်စွာဘုရားကလည်းတံခါပဏိတံဒုက္ခရိယသစ္စာပရိညာတံတိမေဘိက္ခဝေ။ဘိက္ခဝေချက်တာချက်တာမြေတို့ဒုက္ခသစ္စာဟရိဒုက္ခသစ္စာကိုပရိညာတံတိအောင်လို့ကြာ။ချက်တာချက်တာမြေတို့ဒုက္ခသစ္စာပြီအောင်လို့ကြာ။ဘာဖြစ်လို့ဒုက္ခသစ္စာပြရလို့ခိုင်းတာ။နောက်ဒုက္ခရမှာဆိုလို့ပြောပါလေ။နောက်ဒုက္ခရမှာဆိုလို့ပါဗျာ။ဒုက္ခဒါနသီလဘာဝနာတွေလုပ်တာဒုက္ခရောက်ခြင်းလို့လားဒုက္ခကလွတ်ခြင်းလို့လား။ဒုက္ခလွတ်ခြင်းပါဗျာ။ဒါနဲ့နောက်ဒုက္ခမလွတ်ခြင်းရဲ့လက်ရှိဒုက္ခပြီးတော့နောက်ဒုက္ခမလွတ်ခြင်းရဲ့လက်ရှိဒုက္ခပြီးတော့ပါဗျာ။ရှင်းနေတော့ဒါကမြတ်စွာဘုရားကအော်မင်းတို့ဒုက္ခသစ္စာမင်းတို့သိအောင်လို့ဆက်မှာကွာဆိုတော့ခေါင်းလေးကိုက်လိုက်ရင်လေသိစေတယ်။ဘာလိမ့်နာနိုင်လေသိစေတယ်။ဘုဒ္ဓတမမအောင်ပဲနဲ့ဓမ္မနုပတ္တနာရှိပွားနည်းတဲ့ပဋိတမိဓမ္မေပါဠိတော်သစ္စာအနက်26ချက်ဒုက္ခသစ္စာအနက်၄ချက်ရဲ့နံပါတ်၁ပိလနတ္ထအနေတဲ့နှိစ္စတ္တတာကပိလနတ္ထအနှိစ္စခံရတာကသင်္ကတ္တာတဲ့ဒုက္ခတ္တသင်္ကတ္တောဒုက္ခတ္တဒုက္ခသစ္စာဤသင်္ကတ္တောတဏှာရောက်ခြင်းလက်တမဤဆိုဝါယမမြညာကိုယံဃာမတွေ့အမြဲခံနေရတဲ့အနတ္တဘောဒီ၎င်းတဲ့ဒါဖြင့်ဒီခန္ဓာမှဒီပထမပိုင်းပြောလိုက်တဲ့အချက်နဲ့ချက်ကနှိစ္စတ္တတာလေခန္ဓာအနှိစ္စခန္ဓာလေခန္ဓာကိနှိစ္စတ္တတာလေခန္ဓာနိစ္စခန္ဓာလေခန္ဓာပါဘုရားနိစ္စတတ်တာလေခန္ဓာပါဘုရားနိစ္စခန္ဓာလေခန္ဓာပါဘုရားခန္ဓာမှရင်ဘာသစ္စာဒုက္ခသစ္စာပါဘုရားခန္ဓာမှုဒုက္ခတ္တဒုက္ခသစ္စာဤတဲ့အောင်းနေတာလေးကလည်းဘာသစ္စာဒုက္ခသစ္စာပါဘုရားနာတာလေးပေါ်လာရင်လည်းဒုက္ခသစ္စာပါဘုရားစဉ်းစားလေးပေါ်လာရင်လည်းဒုက္ခသစ္စာပါဘုရားပူလာလေးပေါ်လာရင်လည်းဒုက္ခသစ္စာပူလာလာနဲ့ဒုက္ခသစ္စာအောင်းနာပေါ်လာလေဒုက္ခသစ္စာနာနာပေါ်လာလေဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာဘာလို့ပေါ်လာသိတယ်ဘုရားဘုသူနေဆက်လို့နာနာဘုသူနေဆက်လို့နာနာဘုသူနေဆက်လို့အားလုံးဘောပါရလားဘိတာကြောင့်လို့ဘယ်ဓမ္မလေးပေါ်လာပေါ်လာခြင်းကလေးပေါ်လာရင်လေသိတယ်အောင်းနာလေးပေါ်လာရင်လေသိတယ်နာလေးပေါ်လာရင်လေသိတယ်အဲ့ဒီလည်းနေဆက်ခံနာနာဘုသူနေဆက်တတ်တာလေနာနာနိစ္စခန္ဓာလဲခန္ဓာနိစ္စတတ်တာလဲခန္ဓာနိစ္စခန္ဓာလဲခန္ဓာဒါကြောင့်နိစ္စခန္ဓာလို့ဘာသစ္စာဘုရားသစ္စာဒီမှာလည်းတလိုက်တော့စေရေကျိုးဘိမာမလဲစေရေကျိုးအကျိုးကစေရေကျိုးဆိုအကြောင်းကစေရေကျိုးအကျိုးကစ
ဆရာကျောင်းကအကျောင်းကဆရာကျောင်းမဘာသစ္စာဘုရားသစ္စာဆရာကျောင်းမဘာသစ္စာဘုရားသစ္စာဒါကစာလို့ရေးတော့သမုဒ္ဒယမြမလို့ပြန်တော့ဆရာကျောင်းစာလို့ရေးတော့ဘုရားမြမလို့ပြန်တော့ဆရာကျောင်းစာလို့ရေးတော့ဘုရားမြမလို့ပြန်တော့ဆရာကျောင်းသစ္စာကအမှန်သစ္စာကအမှန်ပေါင်းလိုက်တော့ဆရာကျောင်းဘာပါလဲလားဒါဖြင့်ဘုရားရှိခိုးယုတ်တယ်ကုသိုလ်ကောင်းမှုတွေပြုတယ်စွန့်တော်တင်တယ်ပန်းတက်တဲ့တားရှင်မှုတဲ့သမီးနာသားတဲ့ကြောင်းဆောင်တဲ့ဘုရားတဲ့ရေစက်ချတယ်အဲ့တော့အမျိုးစုံသောကုသိုလ်တွေတော့လုပ်ပါတယ်ကုသိုလ်လုပ်ပြီးတော့မှအိကဲ့သို့တွေ့ရတန်းရပေးရတန်းတဲ့အတွက်ကြောင့်အဲလောကီအာယုကာမဂုဏ်ရာဟုတို့ဘုရားစေရှင်ွေရဏတို့တောက်ဘုရားစေအသက်ရှင်ဘုရားစေ၊ကျမ်းမာရေးကောင်းရစေ၊စသည်အပြင်လောကီအာယုကာမဂုဏ်တရှိတမဲ့တွေကိုဆူတောင်းနေတဲ့ဆိုရက်ကအေးသစ္စာတိတောင်းတာလားမတိလို့တောင်းဘူး။မတိတာပါဘုရား။တိတာကဝိညာဉ်။တောင်းတာကဝိညာဉ်။အဲ့တော့တောင်းပြီးပြုလုပ်နေပြီဆိုရက်ကယောဂီတွေဒါမတိလို့တောင်းနေတာပဲ။ဘယ်ပုံဘဝဘယ်ခန္ဓာရရဘာလို့ခံမှာ။အမစ္စကံမှာဘာကလို့မတိတာကဝိညာဉ်။ရှင်ပါဘုရားအကျိုးရလားအကြောင်းလေရှင်ပါဘုရားသန္တာကောင်းတာဆင်းရဲကြောင်းလားရှင်ပါဘုရားဘာသက်စာဘုရားသက်စာဘုရားရှိသွားပြီးတော့မှဘကုံကုတ်ကမလေးဘွားနေနဲ့ဟုတ်ပုံဒီဘွားဆူတောင်းနေတာဘာသက်စာဘွားဘုရားသက်စာဘွားတန်တန်ကိုတိအနစ်ကိုရှာအပင်တရံကိုကြည့်လိုက်တော့ကုသိုလ်လုပ်နေတယ်လို့ထင်ရတကယ်ဝိနည်းမှာအနစ်သာရကြတော့အဝိဇ္ဇာနဲ့တဏှာကမိုးမွန်ချဲ့လေအုတ်ချုပ်ပြီတာသူခိုင်းတဲ့အတိုင်းလုပ်နေတာဟုတ်လားတဏှာကိလေသာခိုင်းတဲ့အတိုင်းအဝိဇ္ဇာကိလေသာခိုင်းတဲ့အတိုင်းလည်းငါကလိုက်လုပ်နေတာဆိုတော့အပင်တရံကတော့ဘုရားရှင်မှာဒုပိတ်တုတ်လို့ဘာဆုံးတော့ဘောတော်ဘောလေးနေနေပေါ့လေမဲ့လေကြီးညိုစရာကောင်းနေတာအဒါမဲ့ဝိနည်းမှာကတော့ဘယ်သူနဲ့ဘူးခိုင်းတဏှာကိန်းနဲ့တောင်းလို့ထွက်လာတဲ့အတန်ကိုကအာယုံ၅ပါးကမ္မကုံတရားနဲ့ကိလေသာဘုံဘဝကိုပုံတောင်းနေတော့လာမယ်။ဟုတ်လား။အာဒီနာဒီဒီမြေဒီမြေဒီတုဒီကျွတ်တင်ကုမပတ်တတ်မပြက်။ငါပြစ်တော်လည်းတခိုင်းနဲ့ဆင်းပြစ်တော်လည်းဒီကျောင်းနဲ့ငါတပြစ်တော်ဒပလင်းနဲ့ခဏပြစ်တော်တရားနဲ့ဒီချကုပြစ်တော်တစ်ချောင်းနဲ့။ရှုပ်ချက်ကိုခန့်နေတာကဘုရားကိုမျက်စိလည်းဘယ်ကစားပေးရမှမသိဘူး။အဲ့လိုအဲ့လိုဘယုဒုက္ခသွားလို့နေတာဘုနဲ့ဘုရားလက်ချက်အဲ့ဒါဒီမှာမြောက်ပေးပေးရောက်ပြီလို့အဲ့ဒါဒီလားဒီလိုလေးတောင်းမှလားဒီလိုလေးဆူတောင်းမှလားလုပ်နေအဲ့ဒါဘုရားပြည့်ရဲ့လက်ချက်ပါဘုရားပြည့်ရဲ့လက်ချက်ဒါနဲ့အာယုငါးပါးကံကုန်ပြည့်နဲ့ဘုံဘဝကိုဆူတောင်းနေပြီဆိုတော့ကဘုရားပြည့်ရဲ့လက်ချက်ပါဘုရားပြည့်ရဲ့လက်ချက်ရေရရချီတယ်ဆိုတော့ဘုရားပြည့်ရဲ့လက်ချက်ဘုရားပြည့်တမ်းပြေးရတာဟောဘုရားပြည့်ရဲ့လက်ချက်ကိုပြည့်တမ်းပြေးမှတဘိုးကြီးတဲ့ထင်တာကဟောဘုရားပြည့်ရဲ့လက်ချက်ကိုနိနေနဲ့ကိုက်တဲ့ဘုရားမှသွားချင်တာဟောဘုရားပြည့်ရဲ့လက်ချက်လာမုန်နိဗ္ဗာန်မှာကြောချင်တာရောဒကိဏတာခါမှာဘိုးဘွယ်ချင်တာရောစင်ကဘုရားမြင့်ကံဘုရားမှာဆိုတော့ပန်းပေါင်းကျော်ဘုရားမှာဆိုတော့အဲ့လောက်ဟောလို့မှနားမနေရင်လည်းဒီဝချွတ်တန်းဝင်တဲ့ငါမပါဘူးလို့ဆုံးဖြတ်တော့ဟမ်ဒီအဝိဇ္ဇာနဲ့ကနာဖရားလဲရွေးတယ်ဖရားလဲရွေးတယ်တန်ခါလဲရွေးတယ်ကွာသိရွေးတာဘာအကုန်လုံးချေလဲနေတာဟိုကုသိုလ်ကောင်းမှုပြုတဲ့နေရာမှာသာတူလာပြီးချေလဲနေတာဟုတ်မလားလူကဝင်းမွေးနေတာဘုရားဘုရားရှိခိုးဒုလိတုကအာခါလေးညွတ်ကံနဲ့ဆွတ်တော်ဘတော်ဝဲနေမယ်အတွင်တရံကြည့်လိုက်တော့မဲတာလူခေါ်ချင်စရာပဲလုံနေတဲ့လူတွေကဘယ်သူမှဆောင်နေလို့အဝိဇ္ဇာမှဆောင်နေလို့တဲ့အလုံးမှာနေချားကတောင်းကဆင်းရဲကြောင်းဆင်းရဲပါဘုရားဘောင်းဆောင်တာကဝိဇ္ဇာပြုလုပ်တာကဝိသံစေယအင်းပါအကျိုးတရားလားအကြောင်းတရားလားဆန္ဒကောင်းလားဆင်းရဲကောင်းလားဆင်းရဲပါဘုရားဘာသစ္စာလဲဘုရားသစ္စာပါဘုရားတပြုလုပ်ကြတာများအတိတ်တုန်းကတစ်ချိန်နဲ့လုပ်ကြတာလားအချိန်ချင်းလုပ်ကြတယ်ဆင်းရဲပါဘုရားအချိန်ချင်းအပ္ပမအတ္တမောဘုရားသူတည်းများလုပ်ကြတယ်အကျိုးလားအကြောင်းလားဘယ်တော့မှလုပ်ကြတာဆင်းရဲပါဘုရားဒါကြောင့်ဘာအလွာလဲဆင်းရဲပါဘုရားကုသိုလ်လုပ်တာလည်းနေတိုင်းဆုတောင်းတာလည်းနေတိုင်းဟုတ်လားအာသာယတိစီဝိုင်းလုပ်တာလည်းနေတိုင်း
မေတ္တာကိုပြည့်စုံအောင်တော့ွားတာလဲပြည့်ပါနေ့တိုင်းနေ့တိုင်းလုပ်နေတာမလို့တော့တာယသမီးစီဝါရေးဆိုတာအပေါင်းညာမိသင်္ခါရအမှုတို့လဲနေ့တိုင်းဟဲ့လားဟာဆုံးတော့လေပန်းကမေတ္တာကိုပြည့်စုံအာကုသိုလ်တွေလုပ်တာလဲနေ့တိုင်းပေါင်းညာမိသင်္ခါရဟဲ့လားဟာတကယ်ဘုံတော်တွေပွားပြီးတော့မှသမ္မတအာနိသာမိသင်္ခါရလုပ်နေတာလဲနေ့တိုင်းနေ့တိုင်းနေ့တိုင်းအချိန်ချင်းအပမာတက်တာလုပ်နေလို့ပါတယ်တော့အလွာအလွာဆိုတာအချိန်ချင်းအခန်းခါတစ်ခါတည်းပြောပါလေအချိန်ချင်းအခန်းခါတစ်ခါတည်းပြောအချိန်ချင်းအခန်းခါတစ်ခါအချိန်ချင်းအပမာတက်တာမှပါတယ်တော့ပြောအလွာဆိုတာအဖုံးအဖီအကွယ်အကာအလွာဆိုတာဘာလဲအဖုံးအဖီအကွယ်အကာဒီမှာပြည့်ပြည့်မှာသင်သားလေဝိတ္တရတဲ့ဒီမှာအာနာဖြောရည်လားယင်းနေချမ်းလားစေလားဘာလဲတတိကျကျတိကလားမသိပါဘူးဗျာအပေါ်ကလည်းပုံပါလိမ့်တယ်ဘေးကလည်းကာယံကွယ်ကံထားတော့အဲဒီမှာဘာဆိုတာတတိကျကျပြောလို့ရရဲ့လားမသိပါဘူးဗျာဘာယင်းနေချမ်းလားယေအီလားစေလားဖြောရည်လားပြာရည်လားတံပြာရည်လားတတိကျကျတိကလားမသိပါဘူးဗျာဘာလို့လို့အပေါ်ကတိအကွယ်ဟုတ်ကဲ့လားဒီတိုင်းပဲယောဂီယောဂီတွေကဘုရားမှာအဝိဇ္ဇာဆိုတဲ့အဖုံးအဖိအပွဲအခါရှိနေရင်ကိုယ်လုတ်ထားတဲ့အလုပ်ကိုကုသိုလ်မှန်းလဲမသိအကုသိုလ်မှန်းလဲမသိနိဗ္ဗာန်အကြောင်းမှန်းလဲမသိဆင်းရဲအကြောင်းမှန်းလဲမသိချမ်းသာအကြောင်းမှန်းလဲမသိကိုယ်လုတ်နေတဲ့အလုပ်ကိုအကြောင်းအကျိုးအကောင်းအဆိုးဟုတ်တယ်မဟုတ်တယ်မှန်တယ်မှန်တယ်အကျိုးရှိမရှိကိုမသိအောင်ခွဲခြားလို့မရဖုံးထားတာဘယ်လိုလဲအဝိဇ္ဇာအဖုံးအဖိအကွယ်အကာမို့ပါတယ်လို့တော့ရှင်တော်ရှင်လားအားလုံးတော့ပါရဲ့လားဒါကြောင့်ဖုံးဖိကွယ်ကာထားတော့ဘောတဘွားလဲကွယ်ကာလားဘဝတိုင်းလားဘဝတိုင်းပါဗျာဒါကြောင့်ဘုနာမတကောယံဘိကဝေတန္တာရပုပ္ပါကောတိဏပိညာယတိအဝိဇ္ဇာနိဝရဏနန္တနာနယောဇနနတန္တဝိနံတန္တရိတံတဘောကလည်းကွယ်ကာလမဟုတ်ဘူးဘဝတိုင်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 းဖြစ်လျာဘဝတိုင်းမှာဟာဒီအဝိဇ္ဇာကဖုံးပြီးကွယ်ကာတော့အရှိတရားခန္ဓာ၅ပါးလည်းပြည့်ပြည့်တာပြောင်းဒုက္ခသစ္စာကလည်းဒုက္ခသစ္စာမှန်မသိနေစဉ်နဲ့အမြနှိစက်နေတာကလည်းနှိစက်တယ်လို့မသိအောင်ခုနာတာပြုတော့ဝိဇ္ဇာဒီတော့ကွက်လို့လောဘဒေါသမောဟတဏှာမာနဒိဋ္ဌိတိတ္တမိစ္ဆာရှာကြပွေးကြယုံများကံကြဒါလည်းဩော်ဒါတွေကအကုသိုလ်ကိလေသာတွေပါလားမတိအောင်ဘုရားဖုံးတာပါဘာတကမာတာရေးလေးလုပ်မဲ့ဆိုပြတယ်လေဘုရားရှိမှဒါနာလေးလုပ်တယ်သီလလေးစောက်တယ်သမထလေးပွားတယ်ပြီးတဲ့အခါကျတော့ဟိုကိုဒီကွာတောင်းတယ်လက်လာပါဒူးခြင်းနဲ့ပကတနာကိုမမဲ့တယ်ကရောပွဲဒီပွဲချင်းပွဲလမ်းတွေပေးတယ်ဟဲ့လားရေလက်လာပါပေါ်အောင်ယာလူတုံးအောင်အာနာတီအောင်ဆိုတော့လုပ်ကြတယ်ဟမ်ဘာသစ္စာလေးပွားတယ်ဘုရားသစ္စာပွားဘုရားရှင်ပွားပွားဘုရားရှင်ပွားဘုရားကသုညသစ္စာပွားလို့ဟုတ်လားပဲလို့ဟုတ်လားပဲလို့ပါဘုရားဘုရားမှာလို့ပွားဘုရားကပဲဘုရားမှာလို့ပွားဘယ်ပါတာဘုရားဘုရားမှာတာဘာဆိုဘုသူစကားနာတယ်ဘုရားစကားနာတော့တဲ့ပုဂ္ဂိုလ်ဘယ်ပါတာဝန်တဲ့ဘုရားတန်ခောပဏိတံဒုက္ခသမုဒယံရိယာသစ္စာမဟာတ္တပံဒီမေဘိကဝေဘိကဝေจิตာจิตမင်းတို့သမုဒယသစ္စာဟတိသမုဒယသစ္စာကိုပါတတ်ပါပဲတဲ့မြတ်စွာဘုရားကသမုဒိယသစ္စာကိုဗါတယ်လို့ပဲရပါဘူး။သမုဒိယသစ္စာကိုပဲဒုက္ခမေယျရှင်မှတော့ပြီးတော့တကုံဘောကမတိပွားနေတဲ့ဂျူပြည်နတ်ပြည်တွေနဲ့ယရိယာချေရတာနဲ့ဒိုင်ရိုက်တဆင်လုံးရတာနဲ့အင်းအိုင်လက်ပေါ်ခနဲ့လေးနဲ့အုံနေအောင်နေခံပြီးတော့မှအမျိုးမျိုးရွတ်ချဖတ်ချတရေစေချဟဲ့လားဟင်ပဋ္ဌာန်းမြတ်ဒေသနာတော်ကတော့မှလက်လာပါလိုချင်လို့ရွတ်နေကြတာလေအများကြီးရှိမှရှိပါဘူး။ဟုတ်ကဲ့အုံးလေအောင်းလေခံတယ်ကျွတ်နေကြဟမ်ဒါမျိုးတွေဟာမတန်းရွေလက်လာပါပေါ်တယ်မြတ်စွာဘုရားမြတ်ပဋ္ဌာန်းဒေသနာကိုလက်လာပါတော့ဟောတာမဟုတ်ဘူးပဋ္ဌာန်းဒေသနာကိုသိချင်သေးတယ်လာကြည့်ခန္ဓာပေါ်ပါရောက်ဖို့ခန္ဓာပေါ်ပါဗျာခန္ဓာဉာဏ်ရောက်ဒိဋ္ဌိပြုတ်ဖို့ရတယ်ပဋ္ဌာန်းဒေသနာကိုဟောတာလားဟာပါဗျာဒါကြောင့်ဘုန်းကြီးရေးတာပါလေဗုဒ္ဓယေမံမြတ်အတ္တနဲ့တရားအချိန်ပေါင်း30ဟဲ့လားအဲ့တော့ဘုန်းကြီးတို့ဒီ memory stick ထဲမှာလည်းဘုန်းကြီးတို့အများကြီးဒီဗုဒ္ဓဘာသာကျမ်းဒီနာရောတွေကိုပြီးတော့38ပြဗေဒနာတွေကိုအလုပ်တင်အလုပ်ပြီးတရားတွေကိုပြိဿတ်မောကဓမ္မသင်တန်းတွေကိုတရားအပုတ်ကြီး900
ဘုံဘောတာတဲ့တရားပုံရှင်900ကျေးဇူးရှင်ဘုဟုဆိုတော်ဗျာကြီးရဲ့တရားအုပ်ရှင်900ပေါင်းအုပ်ရှင်1000ကိုဒါ memory stick နဲ့လည်းပြင်လို့စဉ်းစားပေးထားပါတယ်အဲဒါ stick နဲ့လည်းလုပ်ပေးထားတယ် memory card နဲ့လုပ်ပေးပါလားအတွက် radio set နဲ့လည်းပြင်အားလုံးစဉ်းစားပေးထားပါတယ်ပြီးတော့ယောဂီတွေစေဝါလီလာအစာကိုလိုချင်တာနဲ့ဒီလိုကူပေါ်ပါပါလေရအောင်ဆိုလို့ဒီမှာရောက်ခမှဒီမှာဖွင့်ပေးထားတယ်အတရားစာအုပ်တွေကတရားကိုတွေကဒါဒီကနေ့အားလုံးစဉ်းစားပြီးတော့အလုံးတင်ပေးမှာဖြစ်ပါတယ်အဲ့ရောလေလေကုကုလေးနဲ့ပုံစံနိုင်အောင်လို့အဲ့တော့ဝေလို့အလုတ်တွေပြပေးမှမှာဒီရွှေတူဆိုလို့ရှိရင်လည်းဒါအထက်မှာအလုတ်တွေအလုတ်ပိတရားတွေနိုင်ခဲ့ပြီးတော့ဘုလို့ရေးတာပြစုပေးထားတယ်ရွှေတူဓမ္မဒီဒီရွှေတူစာစင်တစ်ရွှေတူစာစင်တစ်ဆိုဒီတရားတွေကြည့်တယ်ဆိုတော့အလွယ်တကူနားလည်စီခြင်းနဲ့သဘောပေါက်စီခြင်းနဲ့ပြီးတော့တရားတွေနာတရားတွေထိုင်ပြီးတော့မှဟိုဘယုံဒုက္ခဘယရှိမှရှောက်လို့နေနေတော့ဒီယောဂီတော်တော်လူသေးတာပဲတကယ်သင်နှမ်းမကြည့်ညံ့ဘူးအဲ့တော့ကိုလာမပြဆုံးဒီမှာအဝိဇ္ဇာနဲ့တဏ္ဍဒေလောက်ကလေးစုံတတ်လို့မရဘူးညာစုံဝိုင်းကိုထောက်တိုက်လို့လည်းမပြီးသေးဘူးညာအတွင်းနဲ့ကအနှစ်သာရကိုတကယ်နားလေပြီးတော့မှရှောင်စရာရှိတာကိုရှောင်ဆောင်စရာရှိတာကိုဆောင်ထားနိုင်မှသူတော်ကောင်းတို့ပဋိစ္စသမုပ္ပါဓမ္မအတိညာတကယ်ရေးချစ်တယ်လို့ခေါ်တယ်ညာအဲ့တော့တရားလေးနားလေတရားစကားတွေကိုပြီးတော့မှဘယုံဒုက္ခတွေလုတ်ပြီးတဲ့ညာကာလပတ်လုံးကတော့ဦးငါအများကြီးလိုပါလိမ့်လားကောကောမြန်မာဆိုဖြတ်ပါရှင်းပါရှင်းလားအဟိုတက်လာမှဒီလက်ပါဟိုဘိုးတော်ဒီဘိုးတော်ဟိုဘွားတော်တို့အလုပ်ကိုရှုပ်နေတာပဲလို့ပြောကောင်းလို့ထိသားတော့တမဟာရတာရောနှော့ပြီးတော့မှရောကြည့်ကြတာသိဝမ်းနဲ့ဆရာကောင်းတယ်သိစုကောင်းတယ်ကောင်းတယ်အဲ့တော့လူအားလုံးပြောကောင်းလို့ဘုရားရှင်ကအဲ့လိုစုပေးစုနေတယ်တွန်းလို့လာဘာသစ္စာဘွားဘုရားကဘုရားသစ္စာပါတယ်ဘုရားကဘာလို့ဘယ်ပါကောင်းဘုရားဘုရားပါကောင်းကနာတော်အဲ့ဒါဘုရားသခင်နားတော်မှာဆိုဘုရားကပယ်ပါဆိုတာကိုဒုက္ခသွားပွားနေတော့ဟိုကိုယ့်ဤကိုယ့်ရကိုသားမီးမင်းဒီလမ်းမတော်နဲ့သွားဒီဤမတော်နဲ့ပေါက်ဒီကောင်းနဲ့မပေါက်နဲ့ပေါက်အဲ့တော့ကိုပြောသခင်လောကနာမတော်မင်းနဲ့ဟိုပြောတော့ဟမ်မင်းလာမင်းဒီကောင်းနဲ့မပေါက်နဲ့မပေါက်နဲ့ဒီဤမတော်နဲ့မင်းပေါက်တယ်ဒီလမ်းမတော်နဲ့ပေါက်နဲ့ဘာလဲမင်းငါအဖေအမေဒီလောက်ဆုံးမလုံနေမောင်းတာပြောနေတာကမင်းငါလို့နမ်ပါအင်္ဂါရွက်တိုက်တာမပြောလားပြောပါဘူးခင်ဗျာမင်းကရွက်တိုက်ကြတာလားမပြောလားပြောပါဘူးခင်ဗျာဘာလို့ပြောသမာဓိကိုပြောတဲ့စကားသမာဓိဘယ်လိုပြောမင်းကရွက်တိုက်ကြတာလားလို့မပြောလားပြောလားပါဘူးခင်ဗျာဘာလို့ပြောသမာဓိကိုပြောတဲ့စကားသမာဓိဘယ်လိုပြောလားခင်ဗျာဟုတ်များစွာဗျာဦးမြတ်သစ္စာကိုပါတယ်ပေဘုရားမှာတော့ဘုရားကပါပဲဘုရားဘုရားမှာတော့ဘုရားဟုတ်ပြီဘာပါလို့လဲဟမ်ကဲပြောပါဘာပါလို့လာတော့ဘုရားဘုရားဘာပါလို့လာဘုရားဟုတ်ဘုရားတော်ရွယ်တိုက်ရည်တာမောင်တုဏ္ဏလို့ဘုဘုကွက်ကွက်တော့ပြင်းအောင်ပြင်းနေပြန်ဟမ်ရှေ့ဆောင်ကအရွယ်တိုက်ကြအောင်လားဘုရားရှိခိုးပါဘုရားဘုရားဘာမရရဲ့ဘုန်းကြီးရှိခိုးလားဘုရားကတော့ဘယ်သူ့ကိုမဆိုင်တာလဲဘုရားလည်းသဘောကောင်းသလားမမေးနဲ့မနေ့ခုနကတော့ပြန်လာဆုံးတော့ညနေ9နာရီမှမချလဲဘာမပြောဘူးအဲ့သဘောကောင်းတယ်ဘုရားငါရတောက်တော်ကြီးလေးတဲ့ကတလလုံးမစုံဘာမကိုဂျုကိုတဲ့ဒါလည်းဘာမပြောလို့ပြန်ပြတ်တော်ကောင်းနေသေးတာဟုတ်ကောင်းရဲ့လားဘုရားကိုသွားကြအောင်လို့ရေးဒီလိုဒီပါလဲ့တာဘုရားကအင်းငါဘုရားစီပို့လိုက်တယ်ပို့ချင်နေတယ်ဟမ်ဘုရားကနဲ့စလူကမှားသူတို့အင်းကြီးကဘုရားစီဘုရားဖဲဖဲဘုရားကြောင့်မှပတ်ချလိုက်ရှုပ်ရှုပ်ကိုခတ်ပြီလားလေပုံမှန်ပြလိုက်တဲ့အဆောင်ကြီးကလုတ်ပေါ်ပြီးမစာအုပ်ကြီးကမလုတ်ပါနဲ့ဖယားခံကိုဖယားခံနာကိုဖယားရှိကိုဂရင်းတုံးနဲ့ကျောင်းဆောင်တတ်မှတ်နေထားစမ်းပါရုပ်လို့အိမ်ကြီးလိုက်ကြည့်လိုက်ရှုပ်ရှုပ်ကိုခတ်နေတာလေမာဘဲတကယ်ညာချက်ပြေခံနဲ့ခန္ဓာကိုယ်နဲ့မာမာနေတယ်မာဘဲကလာလာဒီစင်မောဒီဒီဖယားခံကိုပြစ်ပြစ်ထားဟုတ်ကောရပါပါအိမ်ပြန်ပြန်ကြည့်ကိုပြန်လာအ
ကုန်ရှင်းပြည့်ဖယံတန်းကကြည်လင်းနေမှာတန့်ရှင်းနေမှာတည့်ရနေမှာစိတ်ကကြည်သာဟုတ်မလားအဲ့ဒီအိမ်တွင်အမျိုးသမီးအိမ်ကုနတ်အမျိုးသမီးတစ်ယောက်ရဲ့စိတ်ထက်ကဖြူစင်တန့်ရှင်းနဲ့တည်တတ်တဲ့စိတ်ရှိမှရှိသိကျင်လေအဲ့ဒီဖယံဖယံခန္ဓာကိုယ်ကြီးကြောင်းဆောင်နေအဲ့ဒီအိမ်ရှိတာအဲ့ခန္ဓာဆိုတော့ကကြည်သူရဲ့နှလုံးသားက one thing စိတ်ကိုတတ်တယ်မှန်လားဒီအိမ်ကုနတ်အမျိုးသမီးရဲ့စိတ်ကိုသိကျင်ရင်ဘဝမကြည့်နဲ့အဲ့ဒီဖယားရဲ့ခန္ဓာကိုယ်ကြီးကြောင်းဆောင်ဖယားစိန်လို့တော့လည်းဖယားစိန်လို့တော့ခဏစိန်နေမှာပါနဲ့ဖယားစိန်မဟုတ်ဘူးဖယားကြောင်းတော့ဘာလဲဖယားကြောင်းပါပြန်ပြောပါလေဖယားကြောင်းပါလို့ကိုကျိုးနေတာပဲခဏစိန်နဲ့ဖယားစိန်မှမှပြီးတော့နတ်စိန်ဖယားစိန်နတ်စိန်ခဏစိန်ဖယားစိန်နတ်စိန်အာစိန်ကြီးစိန်ရတာအာနောက်ကမှပါရလုံးဖယားကြောင်းတော့ပြန်ပြပါလေဖယားကြောင်းပါဗျာကိုယ်ငူတန်းကြည့်ပြည်မြတ်ဆောင်အကုန်တင်တာစောက်တဲ့စောက်ဒီလိုနာမထားပေါ်စောက်စင်တာပေါ်ဟောဘူးတခါလေဖယားကြောင်းတော့ဘုံကပြည့်တင်တာဘုံကပြည့်တဲ့လက်ဆောင်တော့ဒီကပြည့်တဲ့လက်ဖွဲ့ပေါ်ဟိုအယုတ်ဘောင်းဆုံးကုန်တင်တာဖုန်ကြီးဘောင်းဆုံးကုန်တင်တာတန်တာနေရတန်တာတက်တာဖယားနေရဖယားတက်တာလောက်ပါခဲ့လို့ဟုတ်ကလားအဲ့လိုတိတ်တန့်လို့ဆောင်ပါဖယားကဏ္ဍကုတိကြောင့်တန်တန့်ရှင်းရှင်းတတ်တတ်ရဲ့အမြဲတမ်းလန်းလန်းဆန်းဆန်းနှလုံးသားမှာအမြဲတမ်းကြည်လင်းတာအေးချမ်းနေတာဘိုးဘိုးကြီးတို့ဆိုအမြဲတမ်းတိုက်ပြီးဒီတက်တော့မလီလုံနိုင်လို့ရှိရင်လေကဏ္ဍကုတိကြောင့်တိတ်တန့်လေးထားဖယားပန်းဒီပါလို့ပြောထားတဲ့ဆိုရင်လည်းအရာပေါ်မှာနေပေးထားအေးချမ်းလို့ကိုတရားထိုင်လို့အေးချမ်းလို့ဇနေတိတတိတံကာကတူတော့အကျိုးပေးတာပါတယ်လေတော်ကြည့်ရပါစကံနေနချီလေးနေတာဘယ်သွားသွားပဲလာတာအမြင်နဲ့ဖျားဖို့တိုက်ပြီးတော့မှသွားပြန်လာရင်ဖျားဖို့တိုက်ကာရဝတိနှလုံးသားကအမြင်နဲ့ဓာတုကမှာပြီးဥပါတိဒိဋ္ဌိဓာတုထပ်ပြီဖျားရှင်ကိုယ်တော်မြတ်တဲ့နှလုံးသားကိုခါရခါရနှလုံးသားကဖဲ့ထားတာမြင်လားမြင်လားစကကြည်လေးနေတာအဲ့ဒီကြည်လေးနေတဲ့နှလုံးသားကဖြစ်လာတမန်ကောင်းတယ်အကောင်းလေတမာရီကောင်းတော့ဘာဖြစ်လာလဲပညာဉာဏ်ထိုးထွင်းနိုင်ဖြစ်တဲ့နေနဲ့တည်းပဲဒါကိုပြောတာဗျာရှင်းမရှင်းလားတသက်အရေးကြီးတဲ့လူကတည်းကအကုန်လုံးအဲ့ဒါကြောင့်မလို့အမြဲတမ်းတတ်နတ်ရှင်းရှင်းတတ်တတ်ရရရှင်းနေတယ်တမာရီကိုထောက်မှဖြစ်စီပါလေဒါကြောင့်ယောဂီလိုပုံစံလိုကကိုလုံးတဲ့အလုပ်ကိုချက်တာကြောင့်မလည်းမသိဆေးရကြောင့်မလည်းမသိမသိအောင်ပုံနာတာကပြစ်လုပ်နေလိုက်တာကမသိဘဲလုံးမလာပေါင်းပေါင်းလို့လာရန်လို့တာဝိသပစ္စယာမိပါအကျိုးတရားလားအကြောင်းတရားလားမိပါဘာသာကံလားဆင်းရဲကြောင်းလားဆင်းရဲပါဘာသစ္စာမိပါဘာသစ္စာပါဗျာဒါဖြင့်ဒီကုန်းကောကမလေးပါတဲ့ဂျိုးပြေနံပြေရှင်းမှာဘယုတ်တော့ကလုံနေပြီဆိုရင်ဘာသစ္စာပွားမိပါဘာသစ္စာပွားနားလည်လားသိသွားမလားအဲ့ဒါကြောင့်လားဒီသမုဒိယသစ္စာမြတ်စွာဘုရားဗာတဲ့တော့ဆရာကိုကြည်ညိုလားကြည်ညိုပါဘုရားဤသနလားဤသနတန်ဖိုးထားလားအာပြင်ဖရာစကားကိုနားထောင်ဖရာကိုကြည်ညိုရင်ဖရာကဘုရားသစ္စာပါတယ်ဖရာရှင်းနေတော့ဖရာနောက်ကဗမာလူလူနဲ့နဲ့လူလူများများလူလူအိမ်မှာပဲရှိကိုရှိကိုဤကဲ့သို့ပြရားကံရရှိကိုရတဲ့ကုသိုလ်ကောင်းမွန်ကံစေတနာ၏အစွမ်းတတ်သည့်ဒီသစ္စာတည်သောဘောဓိဉာဏ်သည်အာတိသောအထောက်အကန့်ဖြစ်ပါစေကြောပါဦးဘောရိညာဏတသစ္စာတေသောဘောရိညာဤပစ္စယောဓမ္မတိဟောတုဖြစ်ပါစေတဲ့တလို့သွားရအဲ့တော့ဒါတွေနားမလဲဒါတွေမသိဒီလိုတရားတွေမနာဘူးတော့ကိုလုံးနေတဲ့အဲ့လိုချမ်းသာကြောင်းမှလည်းမသိဆေးရကြောင်းမှလည်းမသိမသိပဲလုတ်ခဲ့တဲ့အခါကအတိတ်တော့မလုတ်လားလုတ်ခဲ့လားလုတ်ခဲ့ပါတယ်ဘုရားကတည်းပြအမေပါဘုရားကတည်းပြအမေပါရတဲ့ခန္ဓာပါသစ္စာဘုရားသစ္စာဘုရားသစ္စာချမ်းသာကြလားဆေးရကြောင်းဆေးရကြောင်းအနေနဲ့ဆေးရ
ကျော်လားနေတိုင်းလားနေတိုင်းပါဘုရားဒုက္ခလားနေတိုင်းဒုက္ခနေတိုင်းပါဘုရားအချိန်လားအချိန်ချင်းလားအချိန်ချင်းပါဘုရားနေတိုင်းနေတိုင်းအချိန်ချင်းပမာတတ်တာဘာလို့ခံနေရနေတိုင်းနေဆက်မခါရနေမြောက်ပြောစမ်းရှိပါဘူးဗျာရီစာလိုက်နဲ့ဘာလို့ခံနေလဲပေါက်ချင်လိုက်ရင်လဲနေလဲပေါက်ချင်လိုက်ရင်လဲနေလဲအန်းနာလိုက်ရင်လဲနေလဲနောက်ကိုက်လိုက်ရင်လဲနေလဲအိတ်ချင်လိုက်ရင်လဲနေလဲအဲစာလိုက်ရင်လဲနေလဲဒါပေမဲ့နေဆက်မခါရနေပြောရှိပါဘူးဗျာအဲနေဆက်ကလာတစ်ချိန်တည်းလားအချိန်ချင်းလားချိန်ချင်းပါဘယ်လားနေတိုင်းလားနေတိုင်းပါအဲအဲ့လိုအချိန်ချင်းအပမာတတ်တာနေဆက်ခံရလို့ပါတယ်တော့ဟုတ်ပါဘူးအဲ့တော့ဘာရတဲ့ခန္ဓာအကြောင်းကအကျိုးလားအကျိုးပါဗျာသစ္စာခန္ဓာမှာတော့ချမ်းသာကြိုလားဆင်းရဲကြိုလားဆင်းရဲပါဗျာဘာသစ္စာဘာသစ္စာတိတ်မှလားပုစုံမှမှလားဘာသစ္စာဘာလောဘာသစ္စာဘယ်ရဲ့ကြိုလားဘယ်မှာပါဘာသစ္စာဘာသစ္စာပုစုံပါအကျိုးတလွားဆိုတာနေတိုင်းမလုပ်ခံနေရအခြေအနေအပမာတတ်တာနှိစ္စခံရလို့ဘာအလွာသံဃာကျူလာဆင်းရဲကျူလာဆင်းရဲပါဗျာအခြေအနေနှိစ္စခံလားနေတိုင်းလားနေတိုင်းပါဗျာအခြေအနေဆင်းရဲလားနေတိုင်းလားနေတိုင်းပါဗျာဒါလို့တော်ပြီလေတခါလဲနှိစ္စခံလေတခါလဲနှိစ္စလေတခါလဲဒုက္ခရောက်လေတခါပါဗျာဩဘာဖြစ်လို့မရောက်ပါလဲတော့ဟမ်ဆင်းရဲကြောင်းညှုတ်ခဲ့တော့မှလည်းတစ်ချိန်တည်းလားအချိန်ချင်းအေးပါဗျာဆင်းရဲကြောင်းညှအချိန်ချင်းအဖမှန်ထက်ထက်လုတ်ခဲ့လို့ဆင်းရဲကြိုးညှအချိန်ချင်းအဖမှန်ထက်ထက်ရနေတာဇနေတိတတိတပါကတူတော့အကျိုးပေးတာရှင်းလားဆင်းရဲကြောင်းညှအချိန်ချင်းလုတ်ခဲ့လို့ဆင်းရဲကြိုးညှအချိန်ချင်းရဆင်းရဲကြောင်းညှအချိန်ချင်းလုတ်ခဲ့တာကအတေချာပါဘာဆင်းရဲကြိုးညှအချိန်ချင်းရနေတာကသစ္စာတရားတို့ပါရှင်လားအတ္တကဒီဘဝမှာပဲပြန်ပြီးတော့မှမတိကျွတ်ကျွတ်ပြီးတော့မှပုံတို့ဘဝဒီဘဝရာချောင်းတွေပြန်လို့ပြန်နေပုံစုတောင်းတွေစုတောင်းတွေလုံပြန်ပြီးတာယသူပြည်စီဝါရေးနိုင်ငံရေးလူမှုရေးနဲ့အချင်းနဲ့အချင်းနဲ့ကုန်တင်ပြန်ပြီဆိုတော့လေဘာသစ္စာတွေပြန်ွားလဲဘုရားသစ္စာတွေပြန်ွားအချင်းနဲ့လုံနေလားအချင်းချင်းလားအချင်းချင်းပါဘုရားအချင်းချင်းပမာထက်ပြန်လုံနေတာမဟုတ်လို့ဘာလွားလဲသစ္စာတရားပြန်ပြောရှာယုံကန္တရာမန္တမယဘာလွာသေတန်ယုံကန္တရာတိတာမန္တမယဘာလွာသေတန်ယုံကန္တရာရှင်မရှင်လားအဲ့တော့ပစ္စုပန်အကြောင်းတလွာကိုပြန်လို့အနာကဘာပြန်ရအနာကအကျိုးတလွာအချိန်ချင်းအခမ်းအနားအထက်ထဘာလို့ခံရအောင်ဒီအချိန်ချင်းအခမ်းအနားအထက်ထဘာလို့ခံရအောင်မလဲရှင်မရှင်လားအာလုံးသဘောကျရလားဒီကံတူအာလုံးမိပါညီကောင်မမဆွေတော်မျိုးတော်များကတေချာမှတ်တာအဲ့တော့တို့အချိန်ချင်းအပမ်းမှန်အထက်တန်းဒီအနစ်ဆက်မခံလို့တော့ပါဘူးအနစ်ဆက်မခံချင်တော့ပါဘူးဆိုလို့ရှိရင်တော့တို့အာလုံးတော်ကောင်တို့ပစ္စုပ္ပန်အကြောင်းတလွာကိုပတ်သက်နိုင်မလို့လားဘုရားတလွာအပြည့်ဘယ်နှလွာသေပါဘယ်ညလွာလေးဘယ်နှလွာသေပါပြောပါလေတော့ဆင်းရဲကြောင့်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 အချိန်လေးကုန်နေတယ်လို့ရှိတာကတော့သစ္စာပါဏပါဘာ။ရောတိဘုလိုကျင့်လေခဲ့ရတာကသစ္စာ။ဒါကြောင့်လည်းသစ္စာကခုခုရည်ထားတာ။ရှင်းရောရှင်းလား။အလွာအမြင်ဘယ်နှလွာ။သစ္စာအမြင်ဘယ်နှခု။အဲ့ဒီသစ္စာကခုနဲ့လည်နေရတာဘယ်သူနဲ့ဘယ်သူကြောင့်လဲ။အရင်အပြာနာလားအရင်နဲ့လား။အရင်ဖြစ်ဖို့ပါတယ်လို့။လာ
ဒါကြောင့်ယတနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေဗျာ။